အလုံးမေးမင်္ဂလာပါဒီနေ့ကတော့စက်တင်ဘာလ16ရက်နေ့မှာသတင်းမီဒီယာတွေမှာဖော်ပြထားတဲ့အကြောင်းအရာတွေထဲကပထမဆုံးကျွန်တော်ဝေမျှခြင်းတဲ့အကြောင်းအရာကတော့မန္တလေးတိုင်းမတရားမြို့နယ်မှာဒီ PDF တွေတင်ထားတဲ့စေတော်ကြီးဆိုတာရှိတယ်အဲ့ဒီရေလုံတမန်ကိုမန္တလေးပြည်သူပြည်သားတွေကတော်တော်ကြောက်တယ်ကြောက်တဲ့ခါကျတော့အဲ့ဒီမှာမန္တလေး PDF ကဒီနေ့ကထုတ်ပြန်တော့တွေ့ရမှာဖြစ်တယ်မစိုးရင်ကြပါနဲ့ရေကန်ပြည့်ပွားတော့ပေပေါင်းက420ရှိမှအဲ့ဒီရေကန်ပြည့်မှဖြစ်ပြီးတော့ပုံမှန်ရေထင်းတာကတော့435မှာသူတို့ထိန်းထားတယ်เนาะအဲ့ဒီအတက်အကျကိုသူတို့ထိန်းထားတယ်လိုအပ်လို့ရှိရင်လိုအပ်သလိုဖောက်ချတယ်စသဖြင့်အဲ့လိုမျိုးထိန်းကစားတာက435မှာထိန်းကစားတယ်ဒါပေမဲ့တကယ်တကယ်ရေပြည့်တာကတော့420မှာပြည့်တယ်ဆိုတော့ပေ9ပေအလိုမှာရေကစားတယ်ဆိုတော့အဲ့ဒီမှာရေထိန်းအမှတ်တွေရှိတယ်ဆိုတော့တကယ်တကယ်အခုရေအမှတ်ကဘယ်လောက်မှရှိတယ်ဆိုလို့ရှိရင်985ဒီမှာရှိနေတယ်ဆိုတဲ့ခါကျတော့ရေလုံးဝမစိုးရင်ကြပါနဲ့တော့အဲ့ဒီရေကတာပြတ်ဆိုပြီးမှမန္တလေး PDF ကနေပြီးတော့ထုတ်ပြန်တာကိုထွက်မှာဖြစ်တယ်အဲ့ဒါက PDF တွေရဲ့လက်ထက်မှာရှိတဲ့စေတစ်ခုဖြစ်တယ်အဲ့ဒါကမန္တလေးသားတွေကစိုးရင်နေတဲ့ကြောင့်မစိုးရင်ဖို့အဲ့ဒီမှာထုတ်ပြန်တာတွေ့ရမှာဖြစ်တယ်နောက်တစ်ခုကမကွေးတိုင်းကန်ကောက်မြို့မှာရှိတဲ့ကြောမြို့မှာရှိတဲ့ကပ္ပစ23အဲ့ဒီမှာရှိတဲ့ဒီစကားဆိုင်ရဲ့မိသားစုဝင်တွေကလေးတွေကိုယ်ဝန်ဆောင်တွေအသက်ကြီးတွေအိုးတွေစသည်ဖြင့်ဒီလူတွေမိသားစုဝင်အားလုံးကိုအကုန်လုံးဟယ်လီကော်ပတာနဲ့အဲ့ဒီမှာကယ်ထုတ်သွားပြီအဲ့ဒီမှာအကုန်လုံးသူတို့မိသားစုတွေမရှိတော့အကုန်လုံးကယ်ထုတ်သွားပြီတဲ့နောက်ပိုင်းမှာကြန့်ရှိတယ်ကကျွန်တော်တို့အဲ့ဒီမှာအရာရှိလို့ရှိမယ်ပြလို့ရှိရင်စစ်သားတွေရှိမယ်အဲ့ဒီလူတွေအရဆိုလို့ရှိရင်ငါမတည်ရငါစခန်းမကြရဆိုတဲ့စခန်းရဲ့ဆောင်ဖို့အရာနော်လုံးဝအဲ့ဒီမှာအသေးခံတိုက်ရမယ်ဆိုပြီးမှအဲ့ဒီမှာညွှန်ကြားထားတယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်နောက်တစ်ခုကမန္တလေးမှာဆိုလို့ရှိရင်ချောင်းเนาะချောင်းရွှေဆိုင်ကိုအဲ့ဒီဟိုတရနေတဲ့ကဓမြတိုက်တယ်အဲ့ဒီမှာရွှေပိတ်တာဆေးပိတ်တာပါသွားတယ်သိမ်းမောက်တထောင်အဲ့ဒီမှာပါသွားတယ်အဲ့ဒါကိုစကားစကားလိုက်ဖမ်းတဲ့အခါကျတော့အဲ့ဒီမှာဘသူတွေဖြစ်နေလဲဆိုလို့ရှိရင်သူ့လူတွေဖြစ်နေတယ်အဲ့ဒီပေကတော့သူ့ပုံကိုလှမ်းပြီးတော့ထိုးတယ်လို့ဖြစ်နေတယ်သူ့ပေါ့ကိုပြန်ပြီးတော့ထောင်းတယ်လို့ဖြစ်နေတယ်နော်ဆိုတော့အဲ့ဒီမှာသူမွေးထားတဲ့လူတွေပြူစောထီးတွေအဲ့ဒီပသိဉ္ကြီးမျိုးနဲ့ဂုံတန်ရက်ွက်ကနေပြီးတော့ခမောင်းအဲ့ဒီမှာခမောင်းစိုးတို့နိုင်မင်းဝေတို့ကျော်မင်းထွန်းတို့ဇင်ကိုကိုကျော်တို့အောင်စောထွန်းတို့စသဖြင့်ဒီ9ယောက်နော်9ယောက်ကနေပြီးတော့ဖန်စီရမိတယ်ဖန်စီရမိတဲ့ခါကျတော့ခုနကသူတို့ဓမြတိုက်သွားတဲ့ရွှေစေပိတ်တာနဲ့သိမ်းပေါက်တစ်ထောင်ပြန်ပြီးတော့ပိုင်ရှင်ရသွားတယ်ဆိုတဲ့ဟာကိုဒီနေ့ကျွန်တော်တို့ဒီမီဒီယာတွေမှာတွေ့ရမှာဖြစ်တယ်အဓိကဒီညမှာဆိုလို့ချင်တာကနော်အဲ့ဒီဓမြတိုက်တဲ့လူတွေလုတ်တဲ့လူတွေအများဖြင့်ကျွန်တော်တို့ဒီ background တွေပြန်ရှင်းလိုက်မြန်မာနိုင်ငံမှာစူပူတဲ့ခါမှာသူတို့ဓမြတိုက်တယ်အဓိကရွှေဆိုင်တို့ဘန်တို့ကိုဖောက်တယ်ဆိုတော့ဘုသူတွေလက်နဲ့တွေနဲ့လုတ်တယ်နော်သူတို့ဒီလူတွေကအကုန်လုံးသူ့လူတွေကြီးပဲပြူစောထီးတွေစဖို့စားဖို့အတွက်ငတ်ပြတ်နေတဲ့ခါကျတော့ရွှေဆိုင်ကိုနေပြီးတော့ဓမြတိုက်တာနော်အဲ့ဒီမှာဘာဖြစ်လို့ဆိုတော့တော်လဲတပ်ဖွဲ့တွေကသူတို့ကိုဝိုင်းဝန်းပိတ်ဆို့တဲ့ခါကျတော့သူတို့စားဖို့တောက်ဖို့မရှိတော့မရှိတဲ့ခါကျတော့နော်သူ့အဖေမအလာလေသူတို့ကမမဇနိုင်တဲ့ခါကျတော့နော်အဲ့ဒီမှာငတ်ပြတ်တဲ့ခါကျတော့ဓမြတိုက်ဖို့ပဲသတိရတော့တယ်ဆိုတော့သူတို့လိုက်ဖမ်းတဲ့ခါကျတော့နော်ပြူစောထီးတွေဖြစ်နေနေနော်အဲ့ဒီပြူစောထီးတွေဆိုတော့အချက်900ပြန်ပြီပေါ့အဲ့ဒီမှာဆိုတော့တပြားမှမစားဘဲနဲ့အချက်900ပြီးတော့သူတို့ဖမ်းခံရတယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်နောက်တစ်ခုကနိုင်ငံခြားသတင်းနော်နိုင်ငံခြားသတင်းကတော့ကျွန်တော်တို့အမေရိကသတင်းအမေရိကကသမ္မတရွေးကောက်ပွဲကိုဒီနိုဝင်ဘာလမှာကျင်းပတော့မယ်ဆိုတဲ့ခါကျတော့ဒီမေးဆိုရေးပွဲတွေသူတို့လုပ်တယ်လုပ်တဲ့ခါမှာပထမတစ်ချိန်မှာဒီဒေါ်နယ်ထရန့်ကသမ္မတဟွန်ဒေါ်နယ်ထရန့်ကဒီနေ့ဝင်ပြိုင်မယ်ဆိုတဲ့ခါကျတော့ဒေါ်နယ်ထရန့်ကိုမကြိုက်တဲ့လူတွေအများကြီးရှိတယ်မကြိုက်တာကဘလောက်ထိမကြိုက်လဲဆိုလို့ရှိရင်သူ့ရဲ့ effect ကိုပါယေဇူးပြီးတော့ပထမတစ်ချိန်ဖြစ်တယ်ဖြစ်တဲ့ခါကျတော့နယွက်ကိုဖောက်သွားတယ်ဘလောက်ထိနီးကပ်သွားလဲဆိုလို့ရှိရင်အဲ့ဒါမှာတီတီလေးလွတ်သွားတယ်ဆိုတော့ဒီနေ့သတင်းထပ်ပြီးတော့ပြန်ပြီးတော့တက်လာတယ်အဲ့ဒါကဒေါ်နယ်ထရန့်ကိုသတ်ဖို့အတွက်เนาะအဲ့ဒီသနဲ့သမားတယောက် AK-47 နဲ့အိုးမှသူ့ရဲ့ဒီထရန့်ရဲ့ဒီကောက်ကွင်းကိုပိုင်ကောက်ကွင်းရှိတယ်เนาะအဲ့ဒီကောက်ကွင်းမှာသူသွားပြီးတော့ကစားတယ်အဲ့ဒါကဖလော်ရီဒါပြည်နယ်မှာเนาะသူ့ရဲ့ကောက်ကွင်းရှိတယ်အဲ့ဒီကောက်ကွင်းမှာသွားကစားတဲ့အခါကျတော့အဲ့ဒီသနတ်သမားကသူ့ကိုပြစ်ဖို့အတွက် AK-47 နဲ့เนาะအဲ့ဒီမှာသူပြစ်ဖို့အတွက်သွားတယ်သွားတဲ့အခါကျတော့အဲ့ဒီလုံချုံရဲတွေနဲ့ပြစ်ခတ်မှုတွေဖြစ်တဲ့အခါကျတော့လုံချုံရဲတွေတိုက်ခိုက်မှုရှိတယ်ဆိုတဲ့ဟာကိုလည်းကြားတယ်ဆိုတော့အဲ့ဒီသနတ်သမားကအဲ့ဒီသူလွတ်ရပြေးသွားတယ်ပြေးသွားတဲ့အခါကျတော့အဲ့ဒီဒီကနဘာကိုအကုန်လုံးတော့မှတ်ပြီးတော့အဲ့ဒီဟာကိုသူတို့ချိတ်ဆက်ပြီးတော့ဆောင်ရွက်တဲ့ခါကျတော့အဲ့ဒီလိုလေဖန်ခံရတယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်ဒီနေရာမှာအဓိက highlight လေးပြီးတော့ပြောချင်တာကပါလဲဆိုလို့ရှိရင် Donald Trump ကိုနော်လောကနေသမ္မတရွေးကောက်ပွဲကိုမပြိုင်နိုင်အောင်ဒုတိယအကြိမ်ရောက်သူ့ကိုတတ်ဖို့ကြံ့ရွေတယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့လူတွေဘလောက်ထိမကြိုက်လဲဆိုတာကိုအဲ့ဒါကိုတွေ့ရတယ်ဒါပေမဲ့သူ့ရဲ့ပြည်သက်တွေကလည်းတကယ့်အခိုင်အမာရှိတယ် Trump ဘာပဲလို့နော် Trump ကိုချိန်တဲ့လူကလည်းတပုံကြီးနော်ဆိုတော့เนาะအခုဒီ effect ကိုရည်ရွယ်တဲ့အထိတော်မှเนาะဒီပြစ်ခတ်မှုတွေကျွန်တော်တို့တွေ့ရတယ်เนาะကြံစီမှုတွေတွေ့ရတယ်နှစ်ချိန်ဖြစ်ပြီလားဒါသမ္မတရွေးကောက်ပွဲမပြောင်းရသေးဘူးဆိုတော့သူသမ္မတဖြစ်ရင်တော်မှ
ပိတ်အသက်ရှင်မှာမဟုတ်ဘူးထင်တယ်ဒီလိုပုံစံမျိုးနဲ့ကတော့အခုမေးဆွေတဲ့ကာလမှာပုံမှန်နှစ်ချိန်သူ့အသက်ကိုကျန်ယူတာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်ဆိုတော့အဒီတဲ့င်းတွေလည်းကျွန်တော်တို့တွေ့ရမှာဖြစ်တယ်နောက်တစ်ခုကမွန်ပြည်နယ်ရေမြို့နယ်မှာရှိတဲ့နော်ဆက်ကဆက်ရဲ့တပ်ကဘုံမှုအဆင့်ရှိတဲ့အရာရှိနှစ်ယောက်ကနေပြီးတော့ဒေါနာစစ်ချုပ်ကိုဆက်တွေ့တယ်ဆက်တွေ့ပြီးမှအဲ့ဒီမှာပြည်သူ့ရင်ခွင်ကိုခိုးလုံတဲ့အစ်ပြရတော့အလင်းဝင်တယ်နော်အလင်းဝင်တယ်အဲ့ဒီဘုံမှုအဆင့်နှစ်ယောက်ကနေပြီးတော့ဆက်တွေ့ပြီးတော့အလင်းဝင်တာအဲ့ဒါကမွန်ပြည်နယ်ရေမြို့နယ်မှာအဲ့ဒီဆက်ကဆက်ရဲ့ဒီဘုံမှုအဆင့်တွေအလင်းဝင်တယ်ဆိုတဲ့ဟာကိုဒီနေ့တတိမီဒီယာတွေမှာတွေ့ရမှာဖြစ်တယ်နောက်တစ်ခုကရန်ကုန်လေစိတ်မှာဆိုလို့ရှိရင်နော်ကျွန်တော်တို့ဒီစစ်ဆေးမရှိပြည်ပကိုထွက်ခွန်ခွင့်ထွက်ခွာခွင့်ရှိတယ်ဆိုပြီးမှ VIP service တခုကိုသူတို့လုပ်လိုက်တယ်ကြံစီပြီးတော့သူတို့အဲ့ဒီဟာကိုကျင်ညာတယ်ကျင်ညာပြီးမှအဲ့ဒီမှာလာလျှောက်တဲ့လူတွေကဒီဟာနဲ့ကင်ထားတဲ့လူတွေကနိုင်ငံခြားကိုအတားအဆီးမရှိအစစ်အစစ်မရှိသွားလို့ရတယ်နော်သိန်း50ဆိုပြီးမှအဲ့ဒီမှာလိန်ပြီးတော့အဲ့ဒီမှာရေးတွေအဲ့ဒီမှာလေစိတ်ရဲ့ဝန်ထမ်းတွေကလုပ်တယ်ဆိုတဲ့ဟာကိုဒီနေ့တတိမီဒီယာတွေမှာတွေ့ရတယ်ဆိုလိုချင်တာကတော့ဒီခေါ်ဆောင်မှုတွေဒီလိုတည်နေရဆိုလို့ရှိရင်เนาะဖြစ်လာပြီဆိုလို့ရှိရင်သူတို့ငွေညှိကြတယ်တကယ့်ဖြစ်ရမှာမဟုတ်ဘူးအဲ့ဒါကြောင့်သွားပြီးတော့ပတ်စံအကုန်ချခံပြီးတော့เนาะသိန်း50မပေးကြနဲ့ဆိုတဲ့ message ပေါ့เนาะ message ဆိုတော့ဒီပြရတော့သူများတွေယုံမယ်เนาะအဲ့ဒီသူတို့ယုံလို့ရှိရင်အဲ့ဒီမှာသိန်း50လကဆုံးရှုံးမယ်ငွေချလည်းထွက်ရမှာမဟုတ်ဘူးအဲ့ဒါကြောင့်ဒီတည်ကနေပြီးတော့တစင်ငွေညှိလိုက်တယ်ဆိုတော့အဲ့ဒီဟာကိုဘယ်သူမှသွားပြီးတော့မလုပ်ဖို့အဓိကအကြောင်းအရာဖြစ်တယ်နောက်တစ်ခုကရှမ်းတောင်တောင်ကြီးမှာအင်းလေးမှာဆိုလို့ရှိရင်เนาะမနေ့ကကျွန်တော်တို့ဖော်ပြထားတဲ့အတိုင်းပဲအဲ့ဒီအင်းလေးမှာဆိုလို့ရှိရင်เนาะဒီတထအင်းလေးကလုံးမြုပ်သွားပြီဆိုတော့အခုကနှစ်ထပ်အင်းလေးမြုပ်နေတာမကလို့ကိုဘေထိတောင်မှမြင့်နေပြီနော်ကိုဘေမြင့်နေပြီမြေကြီးကနေပြီးတော့ကိုဘေမြင့်တဲ့ခါကျတော့အင်းတွေဟာဆိုလို့ရှိရင်တော်တော်ကိုမြုပ်သွားတယ်အင်းချေပေါင်း900နော်900နီးမှာရေထက်မှာအကုန်လုံးရောက်သွားပြီဆိုတဲ့ခါကျတော့ကျွန်တော်တို့အဲ့ဒီမှာဒီစေးရဲ့စမ်းတဲ့ရက်ခါတွေအကြီးအကျယ်လိုအပ်နေတယ်ဆိုတဲ့ဟာကိုဒီနေ့သတင်းမီဒီယာတွေမှာတွေ့ရမှာဖြစ်တဲ့အခုဖြစ်ပျက်တဲ့အရာကရှမ်းတောင်အဲ့ဒါကပြီးလို့ရှိရင်တော့ကျွန်တော်တို့မအလာသွားတဲ့နေရာတိုင်းတွေမှာအကုန်လုံးရေကြီးနေတယ်အခုတောင်ကြီးကိုသွားတယ်တောင်ကြီးမှာရေကြီးတယ်ပြီးလို့ရှိရင်တော့ကျွန်တော်တို့မအလာကြရပြေးသွားတဲ့အခုမိုးပြေးစိတ်ဖောက်ချတော့မယ်နော်အဲ့ဒီမှာကြရပြေးမှာအဲ့ဒီမှာရေကြီးတယ်အဲ့ဒီမအလာကနေပြေတော့မှနေတယ်မင်းပြေတော့မှအကြီးအကျယ်အဲ့ဒီမှာရေကြီးမှုတွေဖြစ်တယ်အိုးမမန္တလေးမှာသူသွားတယ်မန္တလေးနန်းရိုးတွေအကုန်လုံးပြိုကျတယ်စသဖြင့်သူသွားတဲ့နေရာတိုင်းမှာအကုန်လုံးနမိတ်တွေကတကယ့်နမိတ်ဆိုးတွေပဲသူနေတဲ့နေရာတွေမှာတော်တော်ကိုအခုရေကြီးတာကသူ့ရဲ့ထိ ंछ ုပ်မှုအောက်မှာရှိတဲ့နေမိတွေမှာအများကြီးဖြစ်ပေါ်နေတာဖြစ်တယ်အဲ့ဒါကကျွန်တော်တို့တကယ့်နမိတ်ဆိုးတွေဖြစ်တဲ့သူအတွက်เนาะဆိုတော့နောက်တစ်ခုကပါလဲဆိုလို့ရှိရင်ဖာကန်မြို့မှာဆိုလို့ရှိရင်ဖာကန်မြို့တွေမှာဆိုလို့ရှိရင် KNA ကနေပြီးတော့စခန်းပေါင်း16ခုကိုနေပြီးတော့တိုင်ပိုက်ထားတယ်အဲ့ဒီမှာ Giant တို့ဝေခါတို့ဝေလုံတို့ညောင်ပင်ချောင်းကွာတမခန့်တမခန့်ရေစခန့်စေစင်းနမ်းမော့ကတိုင်းတောင်တန်တင်နန်ရနန်းရှင်လမောင်တောမော့စိုင်းတောင်ရေစခန့်နောက်တစ်ခုကလွိုင်ဆန်းစသည်ဖြင့်ဒီစခန်းတွေအားလုံးကိုသိမ့်ပိုက်ထားပြီး KIA နဲ့ PDF တွေအဲ့ဒီမှာပူပေါင်းအဖွဲ့တွေကနေပြီးတော့သိမ့်ပိုက်ထားပြီးဆိုတဲ့ဟာကိုဒီနေ့တွေ့ရတယ်ဆိုတော့ဒီဖာကန်မြို့နယ်ကလည်းဖာကန်မြို့ကလည်းမကြခင်ဆွတ်အောက်တော့မယ်ဆိုတဲ့နမိတ်လက္ခဏာတွေကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်နောက်တစ်ခုကဒီနေ့အတွက်သတင်းထူလို့ပြောလို့ရတယ်အဲ့ဒါကဘာလဲဆိုလို့ရှိရင်တော့ PNLO လို့ခေါ်တဲ့ပို့အိုတိုင်အင်တာလက်နက်ကင်ဖွဲ့တယ်ပေါ့နော်ဆိုတော့သူတို့ကဒီ Nethering ဥဆောင်တဲ့အခုလက်ရှိဥက္ထပေါ့နော်လက်ရှိဥက္ထ Nethering ကနေပြီးတော့အဲ့ဒီမှာခွတ်ထွက်တယ်ခွတ်ထွက်ပြီးမှသူတို့ကပြန်ပြီးတော့ဒီစက္ကဆတ်ကိုတိုက်တယ်တိုက်တဲ့အခါကျတော့ပထမပိုင်းကတော့ဒီလောက်ထိသူတို့ကစက္ကဆတ်နဲ့ဒီ P2C PNO လို့ခေါ်တဲ့ P2C တို့ကိုတိုက်မှာမဟုတ်ဘူးဆိုပြီးမှအဲ့ဒီမှာဒီနာယကခွန်ဥက္ကာပေါ့နော်ဘုံမူကြီးခွန်ဥက္ကာနာမည်ကြီးပါတယ်ဆိုတော့ခွန်ဥက္ကာကနေပြီးတော့အဲ့ဒီမှာရှိသေးတယ်ဆိုတော့အခုကခွန်ဥက္ကာကဒီနေ့တရားဝင်ကြေညာလိုက်တယ် PNLO အခုနောက်ကလက်ရှိဥက္ကဋ္ဌ Nethering ဦးဆောင်တဲ့အဲ့ဒီအဖွဲ့ကနေပြီးတော့လုံးဝနှုတ်ထွက်ပြီးအပြေးပိုင်းနှုတ်ထွက်လိုက်ပြီးဆိုတဲ့ဟာကိုဘုံမူကြီးခွန်ဥက္ကာကနေပြီးတော့ကြေညာချက်ထုတ်ပြန်တယ်ဆိုတော့အဲ့ဒါကဘာဖြစ်လို့ထွက်တာလဲဆိုလို့ရှိရင်ခုနက Nethering ဦးဆောင်တဲ့အဖွဲ့ကဒီ NCA လမ်းကြောင်းကိုနေပြီးတော့သူတို့ကမလိုက်တော့ဘူးเนาะငင်းချက်ရဲ့လက်မှတ်ထိုးတဲ့အဖွဲ့တွေတဲ့မှာဆိုလို့ရှိရင်သူတို့ကအရင်ကထိုးထုတ်တယ်ဆိုတော့အဲ့ဒီအတိုင်းပဲသူတို့ရက်တီးရမယ်ဆိုတော့အဲ့ဒီဟာကိုမရက်တီးဘဲနဲ့အခု PNOP သူစစ်နဲ့စက္ကဆတ်ကိုသူတို့ကတိုက်နေတာเนาะတိုက်နေတဲ့ခါကျတော့အဲ့ဒီဟာကမလုပ်သင့်တော့ဘူးဆိုပြီးမှအဲ့ဒီကနေကျွန်တော်တို့ကတော့ဒီစက္ကဆတ်ကိုဘယ်တော့မှမတိုက်ဘူးတိုက်တဲ့ထဲမှာမပါဘူးအဲ့ဒါကြောင့်ငါဒီနေရာကနေထွက်မယ်ဆိုပြီးမှခွန်ဥက္ကာเนาะဘုံမူကြီးခွန်ဥက္ကာကနှုတ်ထွက်လိုက်တယ်အပြေးပြိုင်နှုတ်ထွက်လိုက်တယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်အတိပြရတော့စက္ကဆတ်နဲ့ပခုံးဖဲ့ဝင်သူကတော့เนาะပခုံးဖဲ့ဝင်စက္ကဆတ်ဘာပဲလှုပ်လှုပ်သူအကုန်လုံးအမှန်ပဲเนาะဆိုတော့ခွန်ဥက္ကာကတော့သွားပါပြီเนาะသူရဲ့လမ်းကြောင်းတွေအရဆိုလို့ရှိရင်တော့အကုန်လုံးကမကမတွေဖြစ်ကုန်ပြီဘာပဲဆိုတော့အရင်တုန်းကနာမည်ကြီးခဲ့ပေမဲ့အခုချိန်မှာဆိုလို့ရှိရင်တော့စက္ကဆတ်ဖဲ့မှာနော်ရက်တီတဲ့လူတွေကတော့ခလုံးနာမည်ပြတ်မှာပဲနော်ကိုကိုကြီးတို့ပါတို့အဲ့ဒီဒေါက်တာအေးမောင်တို့နော်အဲ့ဒီမှာရခိုင်ဖက်ကသူတို့လည်းနာမည်ခလုံးပြတ်မှာပဲဆိုတော့အဓိကတော့ဗာလဲဆိုလို့ရှိရင်တော့စက္ကဆတ်နဲ့စက္ကဆတ်ဖက်မှာနေတဲ့လူအကုန်လုံးနာမည်ပြတ်နဲ့ကြော်ကြားမှာပဲဒါကဒီစက္ကဆတ်ဖက်မှာရက်တီတွေလို့ပြောတာထက်ပြည်သူနဲ့ဆိုင်ကျင်ဖက်
ရှိတဲ့လူတွေအားလုံးကမြောင်းထည့်ရောက်မှာပဲဆိုတော့ခွန်အုပ်ကလည်းဘလောက်ပဲနာမည်ကြီးကြီးဘလောက်ပဲရာဇဝင်ရှိခဲ့ရှိခဲ့နောက်သူ့သမိုင်းကနောက်ဆုံးမှာသမိုင်းမလှမယ်နဲ့ရှိမယ်ဆိုတာကိုဒီနေ့သတင်းမီဒီယာမှာဖော်ပြချက်အရကျွန်တော်တို့တွေ့ရတယ်အစ်ပြတော့ NCA လမ်းကြောင်းအတိုင်းပဲဆက်ပြီးတော့ဖက်နေဦးမယ် NCA လမ်းကြောင်းအတိုင်းပဲမအလာကိုဆက်ပြီးတော့ပခုံးဖက်ဦးမယ်ပန်ပို့ဦးမယ်ဒီစကားစရဲ့လောက်ရတွေကိုအလုံးထောက်ခံဦးမယ်ဆိုတဲ့ပုံစံမျိုးကဒီနေ့တွေ့နေရတယ်တွေ့နေရတဲ့အခါကျတော့ခွန်အုပ်ကလည်းမြောင်းထည့်ရောက်ပြီးဆိုတဲ့ဟာကိုဒီနေ့သတင်းမီဒီယာရဲ့ဖော်ပြချက်အရကျွန်တော်တို့တွေ့ရမှာဖြစ်တယ်နောက်တစ်ခုက NUG ကနေပြီးတော့ဒီကေစေရဲတွေဆက်ပြီးတော့လုပ်နေပြီးနိုင်ငံအဝမ်းမှာရေပေးကေစေရဲတွေအကုန်လုံးလုပ်နေပြီးနောက်ဒီနေမီတာဝန်ခံရှိတဲ့ဒီပတ်သုံးလုံးတော့ပကဖတ်တော့ပါအဖတ်တော့ပါလာဖတ်တော့စသည်ဖြင့်သူတို့နဲ့ချိတ်ဆက်တယ်ချိတ်ဆက်ပြီးမှဒီကုညီကေစေရဲတွေကိုဆက်ပြီးတော့လုပ်တယ်ပြီးတော့လူတွေကိုဖေးလျက်ရကိုပို့တယ်ဆန်းတဲ့ရခါတွေကိုထောက်ပံ့နေတယ်အဲ့ဒီမတိုင်မဟုတ်တရားနေ့က online မှာသူတို့နော်တကယ်အရေးပေါ်နော်သူတို့အစည်းအဝေးလုပ်တယ်အစည်းအဝေးလုပ်ပြီးမှအခုချက်ချင်းသူတို့လှုပ်ဆောင်တယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါကအယူဂျီဖက်ကလုပ်တာသူတို့ထုတ်ရတော့သူဟာတို့ပြည်သူ့မှပြည်သူ့တို့ဆိုသလိုနော်သူတို့ကသူတို့ကုညီကေစေရဲတွေလောက်တာကိုတွေ့ရမှာဖြစ်တယ်နောက်တစ်ခုကကျွန်တော်တို့တတိထရမယ့်အရာတစ်ခုကကျွန်တော်တို့တရုတ်နိုင်ငံရှန်ဟိုင်းမှာဆိုလို့ရှိရင်ဒီနေ့9နာရီခွဲမှာနော်ဘာပင်ကာမုန်တိုင်းကနေပြီးတော့ဆက်ပြီးတော့တိုက်နေပြီနော်တနင်္လာရီကို60နဲ့4မိုင်လုံးနဲ့တိုက်တယ်ဆိုတော့အဲ့ဒီမှာအနှစ်ပေါင်း85ထက်မှာအပြင်းထန်ဆုံးအဲ့ဒီမှာမုန်တိုင်းဖြစ်တယ်ဆိုတဲ့ဟာကိုထုတ်ပေါ်တော့တွေ့ရတယ်အဲ့ဒီမှာရှန်ဟိုင်းမှာဆိုလို့ရှိရင်လူ25သန်းနေထိုင်နေတဲ့လူ4သိန်းကိုဖိလို့ရကိုပို့လိုက်ရတယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒီရင်စင်မြဲဘဝမှာရှိတဲ့လူပေါင်း9000ကိုလည်းဖိလို့ရကိုရွှေ့ပြောင်းလိုက်ရတယ်ဆိုတဲ့ဟာကိုတွေ့ရတယ်အဲ့ဒီမှာယာကီမုန်တိုင်းကြောင့်ဒီမှာဒီတရုတ်နိုင်ငံမှာဆိုလို့ရှိရင်4ဦးသေတယ်95ဦးထဏ်ရရတယ်ဆိုတဲ့ဟာကိုတွေ့ရတယ်အတိတ်ပြတော့အသေးပြောင်းနေတယ်နိုင်ရရတွေတော့95ရောက်ရှိတယ်အတိတ်ပြတော့တရုတ်ကလည်းဒီယာကီမုန်တိုင်းကိုခံရတယ်ဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်နောက်တစ်ခုကဒီနေ့သမ္မတဟောင်းဦးသိန်းစင်ကနေပြီးတော့ရေပိတ်တဲ့ပြည်သူတွေအတွက်เนาะအဲ့ဒီမှာသိန်းပေါင်း30ထူတန်းတယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်အဲ့ဒါကသူကဒီပရဟိတအဖွဲ့ဖွဲ့ရှိတဲ့နေပြည်တော်ရဲ့ဒီနေပြည်တော်အခြေစိုက်ပေါ့ဆုံမှတ်ပရဟိတအသိန်းကိုနေပြီးတော့အဲ့ဒီမှာဒီသမ္မတဟောင်းဦးသိန်းစင်ကနေပြီးတော့เนาะအဲ့ဒီမှာသိန်းပေါင်း30ထူတန်းတယ်ဆိုတဲ့ဟာကိုဒီနေ့သတင်းမီဒီယာတွေမှာဖော်ပြထားတာကိုတွေ့ရမှာဖြစ်တယ်ဆိုတော့ဒီနေ့ August 16ရက်နေ့မှာသတင်းမီဒီယာတွေမှာဖော်ပြထားတဲ့အကြောင်းအရာတွေကဒီလောက်ပဲဆိုတော့နောက်နေ့မှာပြန်ဆုံကြရအောင်ဟုတ်ကဲ့ subscribe ကိုနေခါလို့ကိုနေပေးချပါပြန်ကျွန်တော်ဒီ